ခင်မတင်နင်ဒီစာလေးကိုရှာနေရမလားဟုတ်တယ်ငါသိချင်တာဒီစာကိုနင်တကယ်ရေးရလားဟောငါလည်းအပွေသွားမိနေကြပြီနင်လည်းရေးယူသိနေတာဟောခင်မတင်ဒီစာငါ့ကိုပြန်ပေးပါသိပါဦးစာသူ့ပိုင်ရှင်စီရောက်နေပြီပဲစာရဲမှာမေးလို့ရေးထားတယ်ငါတည်းမဲ့ခင်မေတင်လေဒါအောင်မ तू ကပဲရှက်နေရသေးတယ်ငါမူးလည်းထားပါဦးငါလေးဆိုတာလေနင်လေးစီဟာဒီလိုချစ်တဲ့စကားဖွင့်ပြောလာမယ့်ရက်ကိုလက်ချိုးရပြီးစောင့်နေရတဲ့လူပါငါသာဒီထက်နည်းနည်းတက်တီပိုရှိခဲ့မယ်ဆိုရင်နင်တော့ညီသားစကားစပြောမိမလားမသိဘူးနင်ခုံတန်းတွေကိုငါဒီစားရဲမှာကုန်ကြပြီးပါပြီငါနင်ကိုအရန်ချစ်တယ်ကြာပြီသိလားငါလည်းဘာလို့နေမှမသိပါဘူးငါရှက်တယ်သွားအောင်